လည်းကတ်တယ်လားโอเคတော့ဘာပေါက်ကြောက်ကတ်တယ်ဆိုလို့ကျွန်တော်ဒီကနေရွေးပါနော်โอเคโอเคစပါမယ်โอเคကျွန်တော်ဒီဘက်ကနေဆွိုက်မယ်